ချစ်လာစွာသောညီကိုမောင်နှမပေါင်းတို့2028ခုနှစ်ဇူလိုင်လ18ရက်နေ့ဟာဖြစ်ရင်ဗုဒ္ဓဟူးနေ့ဖြစ်ပါတယ်ဗုဒ္ဓဟူးနေ့ကျမ်းစာအနေနဲ့တမတေဥခန်း17ခန်းငယ်25ကနေ28အထိဖတ်ရှုပြရနောက်ထောက်ရှုခွန်အားယူကြဖို့အတွက်ပေးထားလျက်ရှိပါတယ်ဒီမတ်တမတူခိုင်းဆက်တီခန်းငယ်25နဲ့29နဲ့ဘာပြောထားတယ်လဲဆိုတော့ကထိုချိန်ကာလ၌ယေရှုမိတော်မူသည်ကကောင်းကင်နှင့်မြေကြီးကိုအစိုးရတော်မူသောအဖကိုရောသည်ပညာရှိသူတို့အားဤရာများကိုထိန်ဝက်ထားတော်မူလျက်ငယ်ရွယ်သူတို့အားပေါ်ပြတော်မူသည်ဖြစ်၍ယေရှုတော်ကိုကျွန်ုပ်ချီးမွမ်းပါ၏မှန်ပါ၏အဖာဤဒီကကိုရောဤမြတ်တော်လိုတော်ပေသည်ဟုဆိုပြီးမှငါဤခမည်းတော်သည်ခတ်သိမ်းသောယာတို့ကိုငါအားလွှဲအပ်တော်မူပြီခမည်းတော်မှတပါမြည်သူကားမြတ်သားတော်ကိုမသိခမည်းတော်ကိုလည်းသားတော်နှင့်သားတော်ဖော်ပြလိုသောသူများမှတပါအခြားမြည်သူမြတ်မသိဤဒီကယေရှုသခင်မွန်မြတ်သောဧဝံဂေလိတရားတော်ပေသည်။အိုခရစ်တုသခင်ကိုရောချင်းမွန်တော်ဗနာရှိပါစေ။ချစ်လက်စွာသောညီကိုမောင်နှမပေါင်းတို့ဤကြမ်းချက်ကိုထောက်ပြရနောက်ပရမတ္ထချက်အနေနဲ့ကျွန်တို့စဉ်းစားဖို့အချက်ကတော့စိတ်မြင့်ခြင်းနဲ့မိမိကိုယ်ကိုအလွန်အမင်းချစ်ခင်ခြင်းဆိုတဲ့အချက်ပဲဖြစ်ပါလား။သခင်စုရဲ့ဆုတောင်းခြင်းထဲမှာစေမြင့်ခြင်းဟာလူကိုဖျားသခင်ရဲ့ချစ်ခြင်းနဲ့ဝေးကွာစေလို့ဖျားသခင်ကိုတိဖို့ဟန့်တားတဲ့အရာဖြစ်တယ်လို့ဆိုထားပါတယ်။ဒါစေမြင့်ခြင်းရဲ့ဟောပေါ့အကျိုးရလပေါ့လေ။ဖျားသခင်ရဲ့ဆံရကိုမမြင်နိုင်လောက်အောင်တားဆီးတဲ့အရာဟာဒါစေမြင့်ခြင်းပဲဖြစ်ပါတယ်။ဆိုတော့ကစေမြင့်ခြင်းရဲ့ဘောင်ထဲမှာဘာတွေပါတယ်လဲဆိုတော့နံပါတ်1ချက်နေတာ intellectual pride လို့ခေါ်တဲ့ပညာမာနဒါအစမြင့်တဲ့အထက်မှာပါတယ်နံပါတ်2က coldness of heart လို့ခေါ်တဲ့ဖျားဘက်မှာလည်းမပါနတ်ဆိုးဘက်မှာလည်းမပါဈာနေ ADS စိတ်ဓာတ်ပေါ့လေ coldness of heart ဒါလည်းပဲစိတ်မြင့်ခြင်းထဲမှာပါတယ်နောက်တတိယတစ်ချက်စိတ်မြင့်ခြင်းထဲမှာပါတဲ့စိတ်ကဘာလဲဆိုတော့stubbornness of will stubbornness of will ဆိုတာကတော့ဆန္ဒမကြောတဲ့ခေါင်းမာတဲ့စိတ်ဓာတ်ပေါ့လေဒေယာသုံးခုဟာဖြစ်ရင်ဖျားသခင်ပေးတဲ့ငြိမ်သက်ခြင်းဖျားသခင်ပေးတဲ့ဝမ်းမြောက်ခြင်းနဲ့ဖျားသခင်ပေးတဲ့ဖြောင့်မတ်ခြင်းကိုဟန့်တားထားတဲ့စေမြင့်ခြင်းအနွယ်ဝင်လေးတွေဖြစ်ပါတယ်လို့စေမြင့်ခြင်းသုံးမဟုတ်မာနဆိုတာဟာအဆိုးအားလုံးတို့ရဲ့အရင်အမြင့်ဖြစ်ပါတယ်အဆိုးတွေအားလုံးရဲ့အရင်အမြင့်ဖြစ်ပါ the root of evil the root of sin ပေါ့လေနော်ဆိုသလိုအပြည့်တို့ရောက်အောင်နော်တွန်းပို့ပေးတဲ့အင်အားအကြီးမားဆုံးတဲ့အရာဟာလည်းပဲစိတ်မြင့်ခြင်းမာနကြီးခြင်းပဲဖြစ်ပါတယ်ဒါဟာအပြည့်ကိုရောက်အောင်တွန်းပို့တဲ့ຢာရီထက်မှာအကြီးဆုံးသောအားဒါစိတ်မြင့်ခြင်းပဲဖြစ်ပါဒီလိုဆိုလို့ရှိရင်စိတ်မြင့်ခြင်းသို့မဟုတ်မာမာနကိုဘယ်လိုအဓိပ္ပာယ်ဖွင့်ထားတယ်လဲလို့ဆိုရတဲ့အခါကျတော့ဘယ်လိုအဓိပ္ပာယ်ဖွင့်ထားတယ်လဲဆိုတော့စိတ်မြင့်ခြင်းကိုနံပါတ်1ကိုယ့်ကိုယ်ကိုအလွန်အကျွံချစ်ခြင်းနံပါတ်2ကိုယ့်ရဲ့ပညာကိုချက်တွင်ကြည်မြင်ခြင်းကိုယ့်ရဲ့နံပါတ်3အနေနဲ့ကိုယ့်ရဲ့အရေးကြီးခြင်းကိုချက်တွင်မြင်တွေ့ခြင်းဖြစ်တယ်လို့ဆိုထားပါတယ်အင်္ဂလိပ်လိုပြောရမယ်ဆိုလို့ရှိရင်နံပါတ်1အချက်အနေနဲ့ကinordinate love for oneself ပေါ့လေကိုယ်ကိုချစ်ခြင်းလွန်ကဲခြင်းပေါ့လေနံပါတ်2ခုနပြောတဲ့ exaggerated estimation of one's own learning ကိုယ့်ရဲ့ပညာတတ်တဲ့ပညာလေးကိုချက်ထွင်ပြီးတော့အကြီးကြီးမြင်တွေ့ခြင်းနံပါတ်3တရားခုနပြောတဲ့ exaggerated estimation of one's own importanceကိုယ်ကိုအရေးကြီးပါတယ်ဆိုတာလေးတွေကိုအကြီးကြီးချက်ထွင်ပြတဲ့နောက်မြင်တွေ့တဲ့ငါသည်ငါထက်အရေးကြီးတဲ့လူမရှိတော့ဘူးပေါ့လေအဲသဘောမျိုးမြင်တွေ့ထားတဲ့သဘောတရားအားလုံးဟာစိတ်မြင့်ခြင်းရဲ့
ဒီအသွေးရောင်တွေပဲဖြစ်တာပေါ့နော်နောက်ဒုတိယတစ်ချက်အနေနဲ့ကရိုးသားတဲ့စိတ်နှလုံးသားနဲ့ပတ်သက်ပြီးတော့စဉ်းစားမယ်သခင်စုဟာ intellectual pride လို့ခေါ်တဲ့ပညာမာနအတွေးခေါ်မာနကိုဘာနဲ့နိုင်ရှင်ပြတဲ့နောက်ခြေဖြတ်ထားတယ်လဲဆိုတော့ childlike simplicity လို့ခေါ်တဲ့ကလေးငယ်ကဲ့သို့သောရိုးသားခြင်းနဲ့ childlike humility လို့ခေါ်တဲ့ကလေးငယ်ကဲ့သို့နှိမ့်ချခြင်းနဲ့ရှင်ထားပြတဲ့နောက်ခြေဖြတ်ထားတာတွေ့ရပါတယ်ရိုးသားတဲ့ကလေးငယ်များတို့ရဲ့အကြည့်ဟာဖြစ်ရင်ဟန်ဆောင်မှုမပါပဲကြည့်တဲ့အကြည့်ဖြစ်ပါတယ်ကလေးငယ်များတွေဟာမိမိထက်ကြီးမြတ်တဲ့ပညာရှိတဲ့စိတ်ချယုံကြည်ရတဲ့လူတွေကိုလက်ခံအတိအမှပြုကြပါတယ်။ကလေးငယ်များတွေဟာဖြင့်အကြီးမားဆုံးဖြစ်တဲ့ပုဂ္ဂိုလ်ဆိုတဲ့ဘုရားသခင်ကိုအမြဲတမ်းရှာဖွေနေတဲ့သူများဖြစ်ပါတယ်။ရိုးသားတဲ့နှလုံးသားပိုင်းရှင်ရိုးသားတဲ့နှလုံးသားကိုပိုင်ဆိုင်တဲ့သူတွေဟာဖြင့်နံပါတ်1ချက်နေတဲ့ပါရမီအားလုံးရဲ့ဘယင်မှဖြစ်တဲ့နှိမ့်ချခြင်းပါရမီနဲ့မိမိကိုယ်ကိုအမြဲတမ်းလွှမ်းခြုံထားပါတယ်။ဆောင်ချုံထားသလိုပေါ့လေနှိမ့်ချခြင်းပါရမီကိုအမြဲတမ်းချုံထားတယ်တဲ့ဒီစိတ်နှိမ့်ချတဲ့ပုဂ္ဂိုလ်ဒီရိုးသားတဲ့နှလုံးသားပိုင်ရှင်များတွေဟာဘာဖြစ်လို့လဲဆိုတော့နှိမ့်ချခြင်းဒီဟုသောမြေကြီးပေါ်မှာသာလင်ဒါရေကန်မြေကန်ပေါ့လေပြောရမယ်ဆိုလို့ရှင်နှိမ့်ချခြင်းဆိုတဲ့ရေကန်မြေပေါ်ကံပေါ်မှာသာလင်ကျေးဇူးတော်ဆိုတဲ့အပင်များဟာဖြင့်ရှင်သန်ကြီးထွားနိုင်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်နော်တန်ရာကုတ်ခန်းကြီးလေခန်းငယ်6မှာတွေ့ထားဘုရားသခင်ဒီစိတ်မြင့်သူကိုအားနှိမ့်စေစိတ်မြင့်သူတို့အားနှိမ့်ချစေတော်မူ၍နှိမ့်ချသောသူနှိမ့်ချသောသူတို့အားကျေးဇူးတော်နှင့်ပြည့်ဝစေတော်မူသည်ဆိုပြီးတဲ့နောက်တန်ရာကုတ်ခန်းကြီးလေခန်းငယ်6မှာတွေ့ရပါတယ်နောက်ဆုံးကျွန်တော်တို့ချက်နေတဲ့ဟာသခင်စုသည်ကျွန်တော်တို့အားခမည်းတော်ဘုရားကိုသိစေခြင်းကျွန်တော်တို့ဘုရားကိုသိဖို့နော်သခင်စုလှုပ်ပေးတယ်ပေါ့ဒါခရိယံများတွေအတွက်အကြီးမားဆုံးသောခွင့်ရင်းနဲ့အကြီးမားဆုံးသောအမှန်တရားအဲ့ဒါပဲအသက်ရှင်တော်မူသောဘုရားသခင်ကိုသိရှိနိုင်ခြင်းဟာဒါကျွန်တော်တို့ရဲ့အကြီးမားဆုံးသောကျေးဇူးတော်ခွန်အားကျေးဇူးတော်နဲ့ဟောပါလေတခုပဲဖြစ်ပါတယ်ဘုရားအကြောင်းကိုပြောတာမဟုတ်ဘူးဘုရားအကြောင်းအပြင်မှာဘုရားသခင်ကိုကိုယ်တိုင်သိရှိအောင်သခင်စုကလှုပ်ပေးတယ် knowing god personally not only about god ပေါ့လေအဲ့လိုပြောချင်တာသခင်စုကိုမြင်ခြင်းသည်ဘုရားကိုမြင်ခြင်းဖြင့်ဖြစ်လို့ဆိုထားပါတယ် Jesus is the perfect revelation of God a God who loves us completely unconditionally and perfectly ဘုရားသခင်အားဖြင့်သူကိုသခင်စု၌ထုတ်ဖော်ပြတာပါတယ်ဘုရားသခင်ရဲ့အတိုင်းမသိသောချက်ချင်းပြေဝါစုံလင်သောချက်ချင်းကိုသခင်စုစီမှာကျွန်တို့ကမြင်တွေ့စေပါတယ်ဒါကြောင့်ဆုတောင်းဖို့အတွက်နော်အကြံပြုပါရစေဆုတောင်းတဲ့အခါမှာကျွန်တော်တို့တွေကလေးငယ်များကဲ့သို့ရိုးသားနှိမ့်ချတဲ့စိတ်ရှိဖို့အတွက်ဩဘုရားသခင်ဒီစိတ်ကိုပေးသနာတော်မူပါပေါ့ဘုရားသခင်ရဲ့တနာခြင်းအချစ်ကိုယုံကြည်နိုင်ဖို့တပြည့်တော်ကိုယုံကြည်ခြင်းကျေးဇူးပေးတော်မူပါအဲ့တော်မျိုးဆုတောင်းရမယ်ဒါအပြင်မှာဘာဆုတောင်းရအောင်မလဲဆိုတော့ကကျွန်တော်တို့ဇီကနေပြန်တော့ကိုရရှင်ဘုရားရှိကျွန်တော်တို့စီမှာရှိနေတဲ့တပြည့်တော်တို့စီမှာရှိနေတဲ့သံသယစိတ်တွေကိုတွန်းထုတ်ဖယ်ထုတ်ပြတော်မူပါကြောက်စိတ်တွေကိုဖယ်ထုတ်ပြတော်မူပါစိုးရင်စိတ်တွေကိုဖယ်ထုတ်ပြတော်မူပါမာမာနစိတ်များကိုတပြည့်တော်တို့စီကနေလုံးဝကိုမောင်းထုတ်ပြတော်မူပါလို့ဘုရားသခင်တန်ကျွန်တော်တို့ဆုတောင်းရင်းနဲ့ဘုရားသခင်သည်သင်တို့တရားစီကိုကောင်းခြင်းမင်္ဂလာပေးပါစေလို့ဆုတောင်းမြတ်တာပို့ပါတယ်လို့